ဖြစ်ရလိုအပ်ချက်အရာလုပ်ငန်းကဏ္ဍတိုင်းမှာပေါ့နော်ဝက်ဆိုက်တွေမျိုးမျိုးဖန်တီးတိဆောက်ပြီးတော့လုပ်ကြရတော့မယ့်အချိန်ရောက်နေပြီလို့ပြောချင်တယ်ပေါ့နော်ဒီလိုကာလမျိုးမှာဝက်ဆိုက်အကြောင်းနဲ့ဝက်ဆိုက်ရေးဆွဲနည်းတွေကိုမတိမဖြစ်သိထားမှဖြစ်တယ်လို့မတတ်မဖြစ်တတ်ထားမယ်ဆိုရင်လည်းပဲကိုယ်ပိုင်ဝက်ဆိုက်တခုကိုအလွယ်တကူနဲ့ရေးဆွဲဖန်တီးပြီးတော့အသုံးချနိုင်တာပေါ့နော်အဲ့ဒါကြောင့်မလို့ website တစ်ခုအတွက်အခြေခံဖြစ်တယ်လို့အရေးကြီးဆုံးလို့ပြောရင်လည်းရတယ် domain အကြောင်းနောက်တစ်ခါ hosting အကြောင်းအဲ့ဒါတွေအစပြီးတော့ online မှာတွင်တင်နိုင်တဲ့အထိ WordPress CMS ကိုအသုံးပြီးတော့ website ရေးဆွဲနည်းတွေနဲ့တကွာတည်ထားတက်ထားမှဖြစ်မဲ့အကြောင်းအရာအချက်လက်ပေါင်းလုံးကိုချိန်တူတူနဲ့လူရင်းရောက်ပြီးတော့အမြဲဆုံးတက်မြောက်အောင်ပေါ့နော်လက်တွေ့လုပ်ငန်းဝယ်မှာအသုံးအများဆုံးခန်းကဏ္ဍတွေကိုပဲထိခါထားပြီးရောလူရင်းတူရှင်းပုံစံမျိုးနဲ့တင်ကြားမှုတွေကိုစီစဉ်ထားတာဖြစ်ပါတယ်အွန်လိုင်းသင်ခန်းစာတွေအတွက်သင်တန်းကြီးသွင်းမယ်ဆိုရင်တော့ဒီမှာဖော်ပြထားတဲ့ကမောဇာဗန် AR ဗန် CV ဗန်ပေါ့နော်အဲ့ဗန်အကောင့်တွေရှိတယ်နောက်တစ်ခုတော့ဝေမန်နီဖုန်းနံပါတ်လည်းရှိတယ်ပေါ့နော်အဲ့တော့အဲ့ဘန်ကောင်းနေရဖြစ်စီဝေမန်နေရဖြစ်စီငွေလွှဲလို့ရပါတယ်ငွေလွှဲတဲ့အခါမှာဆိုရင်လည်းပဲဘန်မရှိတဲ့မျိုးတွေမှာဆိုရင်ဘန်ရဲ့အေဂျင့်ပေါ့နော်သက်ဆိုင်ရာဘန်အေဂျင့်နေရာနေတဲ့စင်ငွေလွှဲလို့ရပါတယ်ငွေလွှဲပြီဆိုရင်တော့ငွေလွှဲထားတဲ့ဘန်ချလန်ဓမ္မမဟုတ်ရင်ဘောက်ချာပေါ့နော်အဲ့ဒါကိုကိုယ်ဖုန်းကင်မရာနဲ့ဓာတ်ပုံရိုက်ပြီးတော့ကိုယ်တင်ကျင်တဲ့သင်္ကန်းစာနာမည်ရဲ့နောက်တစ်ခုက website မှာ register လုပ်ထားတဲ့နာမည်ရဲ့ပြီးတော့ email နဲ့ဖုန်းနံပါတ်ကို Viber နံပါတ် 0969 6050 50 နောက်တစ်ခါ2594817240အဲ့နံပါတ်တွေကို Viber နဲ့တစ်စင်ပြေဖို့အတည်ပြုနိုင်ပါတယ်နောက်တစ်ခုက email မရှိဘူးဆိုရင်လည်းပဲရတယ်တရားနေလောက်ပြီပေါ့နော်နောက်တကား Facebook Message Box ကနေပြီးတော့လေ Facebook အတည်ပြုမယ်ဆိုလို့ရှင်လည်းရပါတယ်အဲ့လိုအတည်ပြုပြီဆိုရင်တော့ဒီနေရာမှာအမီနေရာမှာဖုန်းနံပါတ်လေးတွေကိုဖြည့်ပြီးတော့ OK ကိုနှိပ်လိုက်ရင်ရပါပြီအဲ့လိုအတည်ပြုပြီ Better Online Learning Platform မှာကိုယ့်အကောင့်နာမည်နဲ့ Password ကိုရိုက်ထည့်ပြီးသင်ခန်းစာတွေကို Online နေပြီးတော့သင်ယူလုပ်ပါပဲwebsite မှာ register လုပ်မယ်ဆိုလို့ရှင်လေဒီမဲ့အခမဲ့ register လုပ်ရင်လည်းဒီအားလေးကိုနှိပ်လိုက်အောင်ပဲနော်အဲ့ဒါလေးနှိပ်လိုက်တဲ့အခါခလူမျိုးပေါ်လာမယ်ပေါ့နော်ပေါ်လာတဲ့အခါကျတော့ဒီမှာဆိုလို့ရှင်အမည်ရေးမယ် email လိပ်စာဖြည့်မယ်အဲ password ရိုက်ထည့်မယ် register ကိုနှိပ်မယ်ဒါဆိုလို့ရှင် email ရှိရလူကတော့ဒါဆိုရင်ရှင်းပြသွားပြီပေါ့နော်အဲ့မှာ email မရှိတဲ့လူတွေအတွက်လည်းအင်ပြအောင်ဆိုရရင် Facebook နဲ့လည်းပဲ register လုပ်လို့ရအောင်နောက်တစ်ခါ Google account Twitter account နဲ့လည်းပဲ register လုပ်လို့ရအောင်ဆိုပြီးတော့စီစဉ်ထားတယ်ပေါ့နော်နမူနာအဖြစ်ပေါ့နော် Facebook account နဲ့ register လုပ်တာလေးကိုလုပ်ပြအောင်နော်အဲ့တော့ Facebook ဆိုတာလေးကိုနှိပ်လိုက်မယ်ခုလိုပေါ်လာပြီဆိုရင်ကိုယ့်ရဲ့ email ကိုရိုက်ထည့်မယ်ပေါ့နော် Facebook ကိုဖုန်းနံပါတ်နဲ့လောက်ထားတဲ့လူကြီးကြတော့ဒီ email ဆိုတဲ့နေရာမှာဖုန်းနံပါတ်လေးထည့်မယ်။နောက်ခါတယောက်က password ရိုက်ထည့်မယ်။ပြီးရင်ဝင်ပြီဆိုတာလေးကိုနှိပ်လိုက်ရမယ်နော်။အဲဒါဆိုလို့ရှိရင် website ထဲကိုရောက်သွားပြီပေါ့နော်။အဲဒီလိုနေရာဖြင့်လွယ်လွယ်ကူကူပဲအခမဲ့မပုံတင်လို့ရတယ်။ website ထဲမှာဝင်ပြီးတော့လေ့လာလို့ရတယ်။အဆောင်မတွေကိုလည်းဖတ်လို့ရတယ်ပေါ့နော်။ကဲအားလုံးပဲပညာပြေဝနှလုံးလနာကြွယ်ဝနိုင်ကြပါစေ